Okay. ဒီနေ့တော့ကျွန်တော်နည်းနည်းပြောဝင်ပေးပါဘာလို့လဲဆိုတော့ဖုန်းပါနေပြီးတော့ကျွန်တော် Sony product တွေပို့လိုက်ပါတယ် Sony product တွေပို့လိုက်တယ်ဆိုတာလက်ဆောင်ပြရမှာပေါ့နော် review လုပ်ဖို့ပါ review လုပ်ဖို့ဆိုတာကလည်းကျွန်တော် review အရင်လုပ်ချင်နေတဲ့ product တွေပါဆိုတော့အဲ့ဒါတွေကဘာ product တွေလဲဆိုတော့ဒီမှာ Sony ရဲ့ WH-1000XM5 ဆိုတော့ဒီနှစ်ချက်ကြီးရယ်ဒါကတော်တော်ကြာပြီ review လုပ်ချင်နေတာပေါ့နော်သူများစီကကက်ပဲနားထောင်ရသေးတယ်ကိုကိုတိုင်းတေချာအောင်နင်း review လုပ်ခွင့်မရသေးဘူးနောက်တစ်ခုကတော့ဒါ Sony ရဲ့ Xperia 1.4 ပါဆိုတော့ဒီကောင်လေးကကျွန်တော်unbox ကတော့ခုမှလုပ်ပါပေါ့နော်ဒါပေမဲ့ကျွန်တော်ခီးသွားတော့ဒီကောင်လေးကိုသူတို့ Sony showroom မှာသွားကင်ဆန်းခဲ့သေးတယ်ပေါ့နော်ထုံးစံတိုင်းပေါ့ဗျာ Sony showroom မှာသွားဆန်းတာဆိုတော့လည်းအတိုင်းဘာမှဆန်းခွင့်မရဘူးကင်မရာတော့ zoom ပါညာတေချာဆန်းလို့မရဘူးပေါ့နော်ဟိုကင်ဒီကင်လေးလုံးအောင်ပဲဒါပေမဲ့အခုတော့ review လုပ်ခွင့်ရပြီနောက်တစ်ခုကတော့ဆိုတော့ဘာလေးလဲဆိုတော့ Sony ရဲ့ဒီ Xperia 1.4 အတွက် original cover လေးပါဆိုတော့ဒီကောင်လေးလည်းပါလာပါတယ်ဆိုတော့ဒီသုံးခုကိုကျွန်တော် unbox လုပ်ပါမယ်review ကတော့ထုံးစံတိုင်းပေါ့နော်ကျွန်တော် Sony product ဖြစ်တဲ့အတွက်တခြားလေးစမ်းပါအောင်မယ်ပြီးတော့မှကျွန်တော် review တစ်ခုအနေနဲ့ပြောပါမယ်ဆိုတော့ဒီနေ့ video အတွက် review နေ့ကိုတော့ဒါဖုန်းပါနေပြီးကျွန်တော်အကူအညီပေးထားတာပါဆိုတော့ဒီပစ္စည်းတွေပေါ့နော်ဒီ Sony ရဲ့ Xperia 1.4 ရယ်နောက်ပြီးတော့ Sony ရဲ့ headphone WH-1000XM5 ရယ်ဈေးသိချင်တာဖြစ်ဝယ်ချင်တာဖြစ်ဒီဖုန်းဝက် page မှာတွားရောက်မေးမြန်းစုံစမ်းဝယ်လို့ရပါတယ်ဆိုတော့လည်းကျွန်တော်ဒီနေ့ကနေပြီးတော့အရင်ဆုံးအသိပေးချင်ပါတယ် mention လေးလုပ်ပေးချင်ပါတယ်ဆိုတော့ caption မှာလည်း tag တွဲပေးထားပါတယ်မဝင်တော့ page မှာတွားပြီးတော့လေ့လာကြည့်လို့ရပါတယ်ဆိုတော့ပထမဆုံးကျွန်တော် unbox လုပ်ချင်တာကဒီ Sony ရဲ့ cover လေးပေါ့နော် cover လေးကိုအရင် unbox လုပ်လိုက်ရင်ကောင်းမှာထင်တယ် style cover တဲ့ with stand ပါတဲ့ style cover ပေါ့နော် Sony က okay ဆိုတော့ဒါ Xperia 1.4 အတွက်ဆိုပြီးတော့ဒီမှာရေးထားပါတယ် for Xperia 1.4 အဲ့တော့ unbox လုပ်ပါမယ်ဒါကတော့ဖောက်ရလွယ်တယ်ဘာမှအစည်းစီပါတယ်မကတ်ထားဘူးဩ okay ဆိုတော့ထွက်လာပါပြီဆိုတော့ stand လေးကတော့ဒါပါပဲဒီမှာ stand ထဲမှာဘူးထဲမှာဘာတခြားတော့မပါဘူးသူ့ stand ကဘယ်လိုထုတ်ရလဲမသိမဲဩဒီလိုမျိုးလေးဆိုတော့လိုလေးလဲကွာငါတော့အချက်တော့ကွဲပြီတင်တယ်ခါမှလည်းမဆန်ဘူးဘယ်လိုထုတ်ရမလဲမပြထားဘူးပေါ့နော် okay ဆိုတော့ထားပါဆိုတော့ဒီ stand ကိုကျွန်တော်ပြီးမှပဲထုတ်ကြည့်မယ်အချက်တော့အကွဲမခံနိုင်ဘူးဖုန်းကိုအရင်ဖောက်မယ်ဖုန်းကိုအရင်ဖောက်မှဖြစ်တယ်နှစ်ချက်ကိုအရင်ဖောက်မယ်ဆိုတော့နှစ်ချက်ကတော့ဒီမှာ open ဒါကိုဖြုတ်အောင်ပါဗောနော် okay ဆိုတော့ okay 1000X series ရဲ့ oh packaging ကတော့တည်သွားမှာဗောနော်အဲ့ဒီ WH-1000 တလုံးကျွန်တော်မှရှိရယ် packaging က share မိုက်တာဗောနော်ဆိုတော့ XM4 တော့လည်းမိုက်တယ်အခုဒီ XM5 လည်းဒီမှာ packaging ကမြင်းတဲ့အတိုင်းပဲဗောနော်လုံးဝလက်ပြန်ထွက်နေတာဒီမှာ product features တွေပေါ့နော်ဒါကြတော့ကျွန်တော်ပြီးမှပဲပြောမယ်နှစ်ချက် review လုပ်မှာပဲပြောမယ်အခုဒီနှစ်ချက်အခုဟာ review လည်းမဟုတ်ဘူးပေါ့နော်ဒီနှစ်ချက်ကို unboxing ပဲလုပ်မှာပေါ့နော်ဆိုတော့စကြည့်ပါမယ်ဖွင့်လို့ရသေးရသေးတယ်ဘူးပုံစံဒီဇိုင်းတော့ပြောင်းသွားတယ်ကွာ XM3 နဲ့ရှင်မယ်ဆိုမတူတော့ဘူးဘာမှကိုစိုးနိုင်ရဲ့ဒီ XM5 ကတော့တကယ်ကြွေတယ်ဒါပေမဲ့အတန်ထွက်ကတော့နားထောင်ကြည့်မှသိအောင်ပေါ့နော်လုံးဝ design ဘိုင်းမှာ major changes အနေနဲ့ဒီ Android on နဲ့ပြောင်းသွားတယ်ပေါ့နော် okay ဆိုတော့တခြားဘူးထဲမှာဘာပါသေးလဲဆိုတော့ဒီ3.5mm headphone jack cable ပါပါတယ်ဟိုဘက်ဒီဘက်ချိတ်လို့ရပါတယ်ဆိုတော့ဒီမှာ type USB A to USB C တကြိုးပါလာမယ်ဆိုတော့အရင်လိုတော့မဟုတ်တော့ဘောနော်ဘာမှများများစားစားမပါဘူးရှင်းရှင်းလင်းလင်းပဲ okay ဆိုတော့လုံးဝဒီအသားတွေအစားလုံးဝ matte finish ကိုတုံးထားတာဘောနော်အရင်လို glossy မဟုတ်တော့ဘူးကြမ်းချလည်းမဟုတ်တော့ဘူးစမ်းတော့စမ်းကျင်နေပြီလောလောဆယ်တော့မစမ်းသေးဘူးဟိုဒီညတော့ညိမ့်ပြီ Xperia 1.4 နဲ့
Xperia 1.4 နဲ့ WH-1000XM5 နဲ့ဒီညတော့ကျွန်တော်ငိမ့်ပြီဆိုတော့ okay အဲ့တော့ကျွန်တော်အခုဖုန်းကိုဆက်ဖောက်ပါမယ်ဆိုတော့ဖုန်းကိုဖောက်မယ်ဆိုတော့ဒီနှစ်ဘူးဒီဇိုင်းကဒီမှာမြင်တဲ့အတိုင်းပဲပေါ့နော်အရင်နှစ်တွေကနဲ့ရှင်းမယ်ဆိုရင်လုံးဝကိုသေးသွားပါပြီပါသွားပါပြီဘာလို့လဲဆိုတော့သူတို့ဒီ USB အောင်ဖြစ်တဲ့ power adapter မပါတော့ပါဘူးpower adapter မပါတော့Sony ကခုနကတော့ဖုန်းပါအကူနဲ့အောင်ပြောလိုက်သေးတယ် Sony ကသူများ trend နောက်လိုက်တာဒီတစ်ခုပဲရှိသေးတယ်လို့ Apple ရဲ့ trend နောက်လိုက်တာပေါ့နော်ဒီ power adapter ဖြုတ်လိုက်တဲ့ trend ပေါ့နော်အဲ့တော့ဖုန်းဘူးကိုဖောက်ပါမယ် no plastic in packaging နဲ့ packaging မှာ plastic မပါဘူးလို့သူပြောထားတယ်ဒါပေမဲ့ဒီအပေါ်က plastic အုပ်ပေးထားတယ်ပေါ့နော်စားပြီso that maybe ဒီဘက် region ပေါ့နော်တချို့ region တွေမှာတချို့ region တွေအတွက်ဆိုရင်လုံးဝ plastic မပါဘဲနဲ့သူ seals ပဲကတ်လိုက်တာလားဘာလားတော့မသိဘူးပေါ့နော် okay ဆိုတော့ WH ဆောင်ဖြစ်ကုန်ပြီဒီ Xperia 1.4 ကတော့ဘာမှအများကြီးအောင်ကျွန်တော်ဒီ unboxing မှာပြောနိုင်မှာမဟုတ်ဘူးဗျဒီ days တွေလုံးဝစမ်းရမယ့်ကောင်ဘာလို့လဲဆိုတော့တကယ် telephoto ဘိုင်းမှာmajor changes ကြီးလုပ်ချပြတဲ့ကောင်တခြားဖုန်းကုမ္ပဏီတွေပါလုံးတင်တဲ့လမ်းကြောင်းတစ်ခုကိုဖွင့်ပြထားတဲ့ကောင်ပေါ့နော်ဘာလို့လဲဆိုတော့အဲ့ဒါဒီ variable ဟိုနေပေါ့နော် focal length ပေါ့နော် focal length မတူညီတဲ့ focal length နှစ်ခုနဲ့ကျွန်တော်တို့မတူညီတဲ့ focal length တစ်ခုနဲ့နှစ်ခုနဲ့tele center ကိုသုံးချလာပါတော့။ဟာဆိုတော့စားမြင်ချင်းပါတယ်ဖုန်းကိုတန်းမြင်ရတယ်ဘာ plastic မှမပါဘူးသူခုနကပြောရဲ no plastic in packaging ဆိုတာဒီအထဲအတွင်းပိုင်း packaging မှာဘာ plastic မှမပါဘူးဆိုတာကိုဆိုလိုချင်တာဖြစ်ပါလိမ့်မယ်။ဆိုတော့ဒီအပေါ်မှာဒီမှာဟိုနေနဲ့ပဲစက်ကူလေးနဲ့ပဲကပ်ပေးထားပါတယ်။ဆိုတော့အထဲမှာတခြားဟာဖွင့်ဖို့အတွက်ဘာမှမပါဘူးရှင်းပါတယ်။ကျွန်တော်တို့ကျိုးတော်မပါပါဘူး။ရင်းတော့မှတခြား brand တွေကဖြုတ်တယ်ပေါ့နော်ကျိုးလေးတော့ခြံထားပေးသေးတယ်ကိုစိုးနိုင်ကတော့ရှင်းတယ်ထည့်ပေးဘူးကျိုးကမထည့်ပေးဘူးဆိုတော့အကွက်ပေါ့နော် okay ကဲဖုန်းလေးကိုစကြည့်ပါတော့မယ်ခင်ဗျာလွတ်နည်းနည်းဒီဖုန်းကိုSony ဖုန်းတွေကိုအဲ့လို unboxing တွေ impression တွေ review တွေလုပ်ရတိုင်းလေတခြားဖုန်းတွေလိုမျိုးစိတ်ထဲမှာမငြိမ်နိုင်ဘူးဗျာတိလားနည်းနည်း excited ဖြစ်တယ်ဒါပေမဲ့ Sony ကအဲ့လို excited ဖြစ်အောင်လုပ်ထားရလဲမဟုတ်ဘူးသူတို့ဆိုကြည့်ပါလားဒီပုံစံဒီ design ဒီအထားပဲဘာမှလည်းမပြောင်းဘူးအတွင်းဘက်မှာသာသူတဖြည်းဖြည်းချင်းစီimprovement ဖြစ်အောင်လိုက်လုပ်လာတယ်ဒါပေမဲ့အဲ့ဒါကိုတွေက Sony ကိုကြိုက်ခဲ့လို့လားကြိုက်နေတဲ့သူတယောက်ဖြစ်နေလို့လားမသိဘူးပေါ့နော်အဲ့လိုSony ဖုန်းကို unbox လုပ်တာတွေ impression လုပ်တာတွေ review လုပ်တာတွေမှာတင်အဲ့လိုတွေဖြစ်နေတယ်အဲ့လိုခံစားချက်တွေရနေတာဘာထားမှန်းတော့မသိဘူးဟာ matte finish texture တော်တော်မိုက်သွားတယ် glossy လုံးဝမဆန်တော့တဲ့တစ်ခွက်ကတော့Sony ပြောင်းလဲတင်နေတဲ့အချိန်မှာပြောင်းလဲပလိုက်တယ်လို့ပဲပြောရမှာပဲဆိုတော့အောက်ဘက်မှာ central box ပါမယ် central box မှာဒီမှာ okay central box ကိုကျွန်တော်တို့လက်နဲ့အလွယ်တကူဆွဲဖြုတ်လို့ရပါတယ်နောက် type C box ပါမယ် shutter button ဒီမှာ shutter button လေးပါပါတယ် shutter button ကို toucher လေးထည့်ပေးထားပါတယ် symbol တဲ့ fingerprint ကိုမှသူကဒီ power button နဲ့ volume button နဲ့ power button နဲ့တွဲပေးထားတယ်အပေါ်ဘက်မှာ volume button နောက် 3.5mm headphone jack ပေါက်ပါပါတယ်ဆိုတော့ကိုစိုးနိုင်ပြီဒီနေရာမှာထိကျူရမှာပါထိကျူရမှာပေါ့ဆိုကိုယ်တိုင်းကလည်းဒါဒီ pot တွေကိုလိုနေတယ်တုံးနေတဲ့သူတယောက်မို့လို့ပေါ့နော်မတုံးတဲ့သူတယောက်ဆိုရင်လည်းဒါကြီးကတိတ်ပြီးတော့တို့အတွက်လိုအပ်မယ်လို့အောင်ထင်မှာမဟုတ်ဘူးဒါပေမဲ့များသောအားဖြင့်တော့အလွယ်တကူဗျာဒီ headphone ဒီ true wireless earphone တွေရှိတာပဲဒါပေမဲ့ဒီ headphone ပေါက်လိုချင်တာပဲဘာထားမှန်းတော့မသိဘူးပေါ့နော် okayအဲ့တော့ကျွန်တော်တို့ဖုန်းလေးကိုဒီမှာ setup စလုပ်ပါပြီဘာမှအကောင့်တွေဘာမှမဝင်တော့ပါဘူးကြာdisplay လေးကိုကြည့်ကျင်လို့ပေါ့နော်မြန်လေးဖုန်းကဗျာအရင်လည်းမလေးဘူးအရင်လည်းမပေါ့ဘူးဒါပေမဲ့လက်ထဲမှာကန်ရတာဒီမှာ narrow ဖြစ်တယ်ပေါ့နော်ဒီသူ့ရဲ့ site တွေကဒီ base onion တွေက narrow ဖြစ်တဲ့အတွက်ဒီမှာလက်ထဲမှာကန်လို့အဆင်ပြေတယ်သို့တော့ကျွန်တော်အထင်ပြောမယ်ဆိုတော့ဒါ100ကန်လို့တော့ဘလို့မှအဆင်မပြေဘူးဖုန်းကတော်တော်ရှည်တယ်ဗျပေါ်ဘက်မှာ bezel ပါမယ်အောက်ဘက်မှာ bezel ပါမယ်လိုထည့်ထားမယ်လည်းသိပါတယ်ဆိုတော့ဒီဘက်မှာအပေါ်မှာ selfie camera တစ်လုံးပါမယ်နောက်ဒီဘက်မှာ selfie camera finally selfie camera ဒီ Xperia Mark 4မှာ Sony ကပြောင်းလိုက်ပြီပေါ့နော်ပြီးတော့ဒီဘယ်လိုပြောမလဲဒီ earpiece speaker ပါမယ်အောက်ဘက်မှာ speaker တစ်လုံးပါမယ်ပေါ့နော်ဆိုတော့အပြင်ဘက် physical ပိုင်းမှာက major changes ဆိုလို့ဒီအနောက်ဘက်မှာ matte finish ဖြစ်သွားတယ် matte finish ကတကယ်ကို smooth matte finish ပေါ့နော်ကျန်းရှာမဟုတ်ဘဲနဲ့ smooth ဖြစ်နေတဲ့ matte finish ဒီနကြက်ကဟိုနေနေအောင်တူသေးရပေါ့နော်ဆိုတော့tele sensor ကတော့ဒီမှာအကိတ်ဗျာ
ဆို tele sensor ပါမယ်ဒီဘက်မှာအပေါ်မှာကင်မရာနှလုံးပါလာမယ်ဆိုတော့ဒီကင်မရာ3လုံးက12 megapixel 12 megapixel 3လုံးကိုသုံးပေးထားပါတော့ okay ဆိုတော့ပထမဆုံးကျွန်တော်ဒီကောင်းရဲ့ display ဟာ Sony fan တွေပဲအဲ့ view ကိုသိလိမ့်မယ် Sony phone တွေရဲ့ display ကိုကြည့်ရတဲ့ feeling ကလေတခြား phone တွေကိုကြည့်ရတဲ့ feeling နဲ့တော့ကွာတယ်ဗျာဘာကြောင့်မှလည်းမသိဘူးအဲ့ဒါဒီမှာ high refresh ကို use high refresh လုပ်မယ်ဆိုရင်တော့ 120Hz ကိုသုံးပေးရပေါ့နော်တခုရှိတာဒီ ATPO display ဘာညာမဟုတ်ဘူး ATPO display ဘာညာမဟုတ်တဲ့အတွက် 120Hz ကိုသုံးနေမှာဆိုရင် 60Hz နဲ့ 120Hz နဲ့ပဲသွားနေလိမ့်မယ်ဆိုတော့ ATPO display မဟုတ်တဲ့အတွက်ကျွန်တော်ဒီ1Hz to 120Hz ချိန်နေမှာမဟုတ်ဘူးဆိုတော့ 60Hz နဲ့ 120Hz ပဲချိန်နေလိမ့်မယ်နောက်ပြီးတော့ဒီမှာ setting ကိုဖွင့်ပါလိမ့်မယ်ဖွင့်လိုက်မယ်ပြီးတော့ okay display resolution image quality and setting နဲ့ so video enhancement full screen preview H1 for mobile နဲ့Sony phone တွေက unboxing မှာတင်ဟိုယူသွားနိုင်တယ်သူရဲ့ setting တွေဝင်ကြည့်လိုက်တာနဲ့လေတကယ် creator တွေအတွက်ဟို tuning လုပ်ဖို့ဟာတွေကအများကြီးပဲဒါပေမဲ့အခုတခုရှာနေတာကျွန်တော်ဒီမှာ display ရဲ့ resolution ကိုကျွန်တော်ကိုယ်ပိုင် adjustment ပြန်လုပ်တဲ့ဟာပေါ့နော်နော် so ဒါ H1 mobile H1 for mobile ပါနေမပါနေကိုပြရပြန် clarity ဒီဘက်ကတော်တော်ကောင်းတယ်ဒီဘက်က clarity တော်တော်ကောင်းတယ်ဒီဘက်က cinematic look ရတယ်ဗောနော်ဘယ်ဟာပူမိုင်မလဲတော့မသိဘူးဘယ်ဟာဟိုပူကြိုက်ကြမလဲတော့မသိဘူးယူသွားမယ်နော်ဆိုလိုချင်တာဟို cinematic ကြိုက်တဲ့သူဆိုရင် cinematic ကိုသုံးcinematic မကြိုက်တဲ့သူဆိုရင် clarity ပြပြတသားနဲ့ raw ဆန်တဲ့ file ကိုသုံးနှစ်ဆိုတော့ sound မှာ media volume မယ် okay audio setting ထဲမှာဒီမှာ Dolby sound ပါမယ်360 reality audio နဲ့ဒီ XM5 နဲ့တွဲသုံးလိုက်ရင်တော့အနှစ်ပေါ့နော်360 app mix ပါလာမယ် DSCC 80 mix ပါလာမယ် FF priority ပါလာမယ်intelligent win fit ဒါကတော့ mic အတွက်ပေါ့နော်သူဒီ microphone ကိုဒီဟာ on ထားလိုက်မယ်ဆိုလို့ရှိရင်ကျွန်တော်တို့ဟိုဘက်ကတစ်ဖက်ကစကားကိုဘက်ကပြောတဲ့အတန်ကိုတစ်ဖက်ကနားကြားတဲ့အခါမှာလေတိုးတန်တွေပါညာမပါလာတော့ဘူး okay အဲ့တော့ကျွန်တော်တို့ဒီအတန်ပိုင်းလေးနည်းနည်းစမ်းကြည့်မယ်အတန်စမ်းပြင်တော့ကင်မရာလေးနည်းနည်းစမ်းပြင်တော့ကျွန်တော်ဒီ unboxing video လေးကိုအဆုံးသတ်မယ်ပေါ့နော်ဘာလို့လဲဆိုတော့ဒီကောင်3ခုလုံးကျွန်တော်ဇင်ခံလိုက်အောင်မယ်စတာပါကျွန်တော် review လုပ်လိုက်အောင်မယ်ပေါ့နော် okay အဲ့တော့အတန်ထွက်ဘယ်လိုနေလဲဘေးစီတော့ဖြစ်ချက်ပဲဟုတ်တယ်ဗျဒါပေမဲ့အခုနောက်ပိုင်းဖုန်းတော်တော်များများလေဟို earpiece speaker ကိုမသုံးဘဲနဲ့ dedicated speaker ကိုသုံးတဲ့ဟာလေတကယ် effective ဖြစ်တယ်ဘာလို့လဲဆိုတော့ Sony phone တွေကဒီ earpiece speaker ကိုပဲသုံးပြီး studio speaker ကရအောင်လုပ်ပေးထားရဆိုရင်ဒီ Apple Podcast speaker တိုးတယ်ဆိုတဲ့ခံစားချက်ကတိတိတတ်တာရနေတုံးပဲပေါ့နော်အဲ့ဒီချက်တော့ Sony အနေနဲ့နည်းနည်းလေး changes ဖြစ်ဖို့လိုတယ် okay အဲ့တော့ကျွန်တော်ကင်မရာလေးကိုစမ်းပါမယ်ဆိုတော့ Photo Pro ဆိုတော့ဒီဟာတွေကတော့ကျွန်တော် true အများကြီးပြောစရာလုံးမထင်ဘူးဒီ UI နဲ့ဒီ setting တွေကတော့နည်းနည်းရှုံမယ်ပေါ့နော်technology from FR ယူလာတဲ့နည်းပညာတွေပေါ့နော် okay ဆိုတော့ဒီမှာဒီပါညာအောင်နော်ပြောစရာမလိုဘူးနော် Sony phone တွေကတော့လုံးဝနည်းဖြစ်တယ်ဒီမှာ tele sensor ကိုဒီမှာပေါ့နော်ဒီ 3.5 ကနေ 5.2 okay ဒါဆိုရင်ကျွန်တော်တို့ဒီ 3.5 5.2 okay optical digital zoom ဆိုရင် 15.6 ထိရမယ်so အဲ့ technology ကတော့တကယ်ထူးဆန်းတယ်ဗျာဘာလို့လဲဆိုတော့ဒီအထဲမှာပေါ့နော်ကျွန်တော် moving pad လိုမျိုးထည့်ပေးလိုက်တာကင်မရာကျွန်တော်တို့ဒီ camera unit နေရာလေးကတေးလေးဖြစ်မှာဗျာအဲ့လိုနေရာလေးမှာသူတို့ဒီ moving pad ပေါ့နော်မတူညီတဲ့ focal length တစ်ခုကိုထည့်ပေးလိုက်တာတကယ်ဟို optical ကြီးကိုအဲ့လို moving pad အနေနဲ့ထည့်ပေးလိုက်တာကျန်းတယ် okay အဲ့တော့ကျွန်တော်ဒီ Xperia 1 Mark 4ရဲ့ဒီ Sony ရဲ့ WH-1000XM5 ရဲ့ review လေးကိုကျွန်တော်ပေါင်းလို့ပြင်မလားခွဲလို့ပြင်မလားတော့မသိသေးဘူးလောလောဆယ်မှာတော့ကျွန်တော်ဒီ
ဒီနှစ်ခုလုံးကိုတခြားဆမ်းဖို့အတွက်တောင်းရင်းတစ်ခုရသွားပါပြီဆိုတော့ဒီဖုန်းတွေရဲ့မောက်ဆင်းဗီဒီယိုလေးတော့ဒီလောက်ပါပဲ review ကြရင်တော့ကျွန်တော်တက်နိုင်တဲ့လောက်တခြားလေးဆမ်းပြီးတော့သိကျင်နိုင်အားလုံးပြန်ပြောပေးနိုင်အောင်စူးစမ်းပေးသွားပါမယ်ဆိုတော့ကျွန်တော်ရဲ့ဗီဒီယိုကိုကျွန်တော် YouTube မှာဆွဲပြီးကြိုပြီးတင်နေရှိပါတယ်ဆိုတော့ကြိုပြီးဆွဲပြီးကြည့်ကျင်တယ်ဆိုရင်တော့ကျွန်တော်ရဲ့ YouTube channel ကို subscribe and notification on ပေးဖို့လည်းဒီညနေပြီးတော့ဖိတ်ခေါ်လိုက်ပါတယ်ဗျ